โอเคကျွန်တော်တို့လိုဂိုဒီဇိုင်းမာစတာကလပ်ရဲ့เนาะဂရုကနေကျူဆိုလဲပေါ့เนาะဒီနေ့ကကျွန်တော်ကမနေ့ကညီမတယောက်ကမေးထားတယ်ပေါ့เนาะဒီ typography week မှာသူတို့ exercise တွေလုပ်ပြီးတော့သူမေးထားတာ font တွေကို customize လုပ်တဲ့အခါဘယ်လောက်ပမာဏဒီ customize လုပ်သင့်တယ်ဆိုတာမျိုးရှိလားရှင်တဲ့เนาะပုံမှန် text တွေကို font တွေကိုသုံးရင်တစုံမလုပ်ရဘူးလို့သိထားလို့လေတဲ့ word mark logo တွေအတွက်ဆိုရင် font တွေကိုဘယ်လောက်အထိပြောင်းလဲလို့ရလဲဆရာတဲ့ okay ဒီမေးခွန်းလေးကကောင်းတယ်အဲ့ဒါကြောင့်မလို့ဒါပေမဲ့ဒီမေးခွန်းကိုဖြေဖို့ဆိုရင်ဖြေရမှာကျွန်တော် example လေးတွေပြပြီးဖြေရမှာဖြစ်တဲ့အတွက်ဒီနေ့ဒီ video လေးကိုလုပ်ဖြစ်တာပေါ့เนาโอเคပထမဆုံးဥပမာကဒီ CAD ကုမ္ပဏီเนาะ CAD Engineering ကုမ္ပဏီဒီကုမ္ပဏီရဲ့လိုဂိုဆိုရင်ဒါကသူရဲ့ဒီ Hoverliger Family တွေကเนาะ Hoverliger Typeface Family တွေကဟာကိုသုံးထားတယ်လို့သူတို့ရဲ့ brand guideline မှာလည်းပြောထားတယ်ဒါပေမဲ့တကယ်တော့သူရဲ့ logo နဲ့ဒီ font တွေကိုရှင်းကြည့်ရတယ်ရှင်းကြည့်မှာဆိုရင်ကျွန်တော်တို့ကเนาะခုတော့ font ကို font နဲ့ရှင်းကြည့်မှာဆိုရင်အရင်ဆုံးတိရမှာအောက်မှာသူကပိုရှေးနေတာကိုတွေ့ရလိမ့်မယ်နော်ပထမအဆုံးပေါ့နော်ပိုရှေးနေတာကိုတွေ့ရလိမ့်မယ်အဲ့လိုပိုရှေးနေတာကိုတွေ့ရလိမ့်မယ်အဲ့တော့ဒီလိုကြီးရှေးထားတာလားပေါ့နော်အဲ့လိုမျိုးရှေးထားတာတော့မဟုတ်ဘူးအဲသူတို့ကအဲဘယ်လိုလုပ်ထားလဲဆိုတော့ maybe create outline လုပ်တယ်အဲဒါမျိုးနော်ဒီဟာကိုဒီဘိုင်းကိုဒီလိုအောက်ကိုဆွဲချရဲအဲပြီးတော့ရင်ခဏမှ C ဆိုရင်သူကเนาะဒီသူ့ရဲ့ original font နဲ့မတူဘူးသူ့ရဲ့ဟိုကတခုတော့ရှိရဲ့ပေါ့เนาะဓာတ်တွေကိုဖန်တီးလို့မယ်ဆိုရင်တော့ကျွန်တော်တို့က grid တွေကောင်းကောင်းသုံးပြီးမှအသေးစိတ်เนาะညီအောင်လို့ဖန်တီးရမယ်ပေါ့เนาะအဲ့လိုအသေးစိတ်ညီအောင်ဖန်တီးရမယ် A ရဲ့ဒီ inner space ဆိုလဲဒီလိုအရှည်ကြီးဖြစ်နေတာမျိုးမဟုတ်ဘူးသေးသွားတယ်အဲ့ဒါတွေကိုကျွန်တော်တို့အသေးစိတ်တော့ပြန်ပြီးတော့လုပ်ရလိမ့်မယ်ပေါ့เนาะအဲ့တော့ font တွေကိုเนาะ font တွေကိုကျွန်တော်တို့ကဒါမျိုးကြီးဆွဲမချက်ရဘူးလားเนาะအဲ့တော့ dissolve မလုပ်ရဘူးလားပေါ့เนาะအဲ့တော့မျိုးမလုပ်သင့်ဘူးဆိုပြီးတော့ဆရာတွေကသင်ခဲ့ကြတယ်ပေါ့เนาะ graphic design ဆရာတွေကသူတို့ကအဲ့လိုသင်ခဲ့တာဘာလို့သင်လဲဆိုတော့အဲတချို့ rules တွေကเนาะ graphic design မှာမှတ်ထားတာပါတချို့ rules တွေက beginner for beginner ရဲ့အတွက်ပဲเนาะအဲ့ကိုကတကယ် professional ဖြစ်သွားရင်အဲ့ rules တွေကိုလိုက်နာစရာမလိုဘူးလို့ပြောခြင်းတယ်အဲဘာလို့လဲဆိုတော့ဥမာအဖြစ်ပေါ့နော် beginner တယောက်အတွက်ကဒီမှာ font ဒီ font ကို तू ကဒီလိုကြီးဆွဲချက်ပြလိုက်တယ်ဘာလို့ဆွဲချက်လဲဆိုတဲ့ကိစ္စမှာနော်ဆွဲချက်လိုက်တဲ့အချိန်မှာဒီ font ကို professional font creator တွေကတည်တည်ကြကြကိုထွင်ထားခဲ့တာတည်တည်ကြကြထွင်ထားခဲ့တာအဲ့ဒါကိုထွင်ထားတဲ့ဟာကြီးကိုဒီလိုကြီးဆွဲချက်ပြလိုက်တော့ဟို weight တွေ balance တွေပျက်စီးသွားတယ်ပျက်စီးသွားတဲ့အတွက်မလုံသင့်ဘူးလို့ဒါဆရာတွေကသင်တာဒါပေမဲ့တကယ်ကိုက professional ဖြစ်သွားပြီဆိုရင်တော့ဟာတော့မလို့ကိုကဒီလိုဆွဲပြီးတော့ချက်သင့်တဲ့ချက်တယ်ဆိုရလေဖြစ်ကောင်းဖြစ်လာနိုင်တယ်ပေါ့เนาะအဲ့တော့ကိုကဘယ်လောက်ထိအမြင်ရှိလဲပုံမူတည်ပြီးတော့ငါအဲ့လောက်အမြင်မရှိသေးဘူးဆိုတော့သူများ font ကိုတွားပြီးတော့ရှောက်လို့မကောင်းဘူးဆိုတော့တွေးထားတယ်ပေါ့เนาะအဲ့တော့သူ logo တွေကို customize ဘယ်လောက်ထိလုပ်လဲဆိုရင်ဒါဥပမာတစ်ခုပေါ့เนาะနောက်ထပ်ဥပမာကျတော့ဒီ Casio ရဲ့ logo ကိုကြည့်အောင် Casio ရဲ့ logo ရဲ့ font က Euro style เนาะ Euro style ရဲ့ဒီ typeface ရဲ့ဒီ Casio logo ဒါပေမဲ့ Casio ရဲ့ logo ကဘာလို့တော့တွေ့ရမလဲဆိုတော့အတွင်းထဲက inner space တွေ तू ကပို့ပြီးတော့သေးတာကိုတွေ့ရလိမ့်မယ်ဒီမှာဆိုရင်ကြီးတာကိုတွေ့ရလိမ့်မယ်အဲ့တော့ तू အတွင်းထဲက inner space ကို तू ပြင်ထားတာကိုတွေ့ရလိမ့်မယ်เนาะအဲ့တော့ logo တခုကိုဘယ်လောက်ထိအဲလုပ်လို့ရလဲဘယ်လောက်ထိပြင်သင့်လဲဘယ်လောက်ထိ customize လုပ်သင့်လဲဆိုတော့အရာဒီကိုကဘယ်လောက်ထိအဲ professional ဆန်လဲအဲ့ပေါ်ပါကိုက professional ဆန်လဲဆိုတာဘာလို့ပြောရလဲဆိုတော့ design ပေါ်မှာဘယ်လောက်ထိ weight တွေ balance တွေကိုဘယ်လောက်အမြင်ရှိလဲပုံမူတည်ပြီးတော့ကိုပြင်လိုက်တဲ့အရာကပိုကောင်းသွားတယ်ဆိုရင်ပြင်လို့ရတယ်เนาะပြင်လို့ရပါတယ်အဲ့တော့နောက်ထပ်ဥပမာတစ်ခုသွား Panasonic ဆိုရင် Panasonic logo ဆိုရင်သူဒီသူဒီ maybe 48နဂိုရှိရဲ့ font ရဲ့ခံဒီထက်ကိုပိုကျင်းထားတာကိုတွေ့ရလိမ့်မယ်เนาะ Panasonic ရဲ့ logo သူစီเนาะဒီလို48လောက်ထိသူကျင်းထားတာကိုတွေ့ရတယ်သူရဲ့ 0% သာဆိုရင်သူရ regular 0% ဆိုရင်ကျဲတာကိုတွေ့ရလိမ့်မယ်ပနာဆိုနစ်လိုကိုဒီကတ်ထားတာเนาะစလုံးတွေတစ်လုံးနဲ့တစ်လုံးကိုသူ
original form မှာရှိတဲ့ကန်တွေထပ်ကိုပိုကျင်းထားတာကိုတွေ့ရလိမ့်မယ်။ကျန်တာတော့တိတ်ပြီးတော့သူမပြင်ထားဘူး။အဲ့ဒီကန်တွေကိုပြင်ထားတာကိုတွေ့ရလိမ့်မယ်။နော်။ Okay ကျွန်တော်တို့အားလုံးကြည့်နေကြနော် free pick ရဲ့ logo ကိုကြည့်အောင်။အဲ့တော့ free pick ရဲ့ logo ကနော် free pick ရဲ့ logo ကကျွန်တော်တို့သူဘာတော့သူရဲ့ free pick ရဲ့ brand guideline ကိုကျွန်တော်တို့ဟိုတခါ free pick တင်တော့နော်ကျွန်တော်တို့တွေ့ခဲ့ကြတယ်။အဲ့တော့ free pick ရဲ့ logo ဒီနော်သူရဲ့ original သူရဲ့ brand guideline မှာသူရဲ့ primary နော် primary typography font က regular font ဖြစ်တယ် secondary font က inter regular font ဖြစ်တယ် okay သူရဲ့ logo ကသူရဲ့ logo ကိုကြည့်ရင်သူဒီ primary font ရော secondary font ရောနှစ်ခုလုံးကိုရဲ့ဟန်ကိုယူပေါင်းစပ်ထားတာကိုတွေ့ရလိမ့်မယ်နော်နှစ်ခုလုံးရဲ့ဟန်ကိုပေါင်းစပ်ထားတာကိုတွေ့ရလိမ့်မယ်အဲ့တော့ကျွန်တော်ဒီမှာကြည့်အောင်ဒီဖောင့်ကိုကျွန်တော်တို့တော့ခုဒီဖောင့်ကိုဒီဖောင့်မှာဆိုရင်အဲသူရဲ့ original ဖောင့်ကဒီမှာနော် original logo ကဒီမှာ okay original logo ကဒီဟာရှိရဲ့ခုဒါဒီ original logo က secondary ကနေအများကြီးယူထားတာကိုတွေ့ရလိမ့်မယ် secondary ကနေအများကြီးယူထားတာကိုတွေ့ရပြီဘာဝဲ i လေးတစ်ခုကိုပဲဒီအပြန်ယူလာတယ်ကြောပြသဘောပေါက်လာမယ်နော်free pick ကျန်တဲ့စလုံးနေအားလုံးက secondary typeface ကယူထားပြီးတော့ i တစ်လုံးကိုကြတော့ primary typeface ကယူထားတာလို့တွေ့ရတယ်။ပြီးတော့ဒီ secondary typeface ကိုလည်းသူဒီတိုင်းသုံးထားတာမဟုတ်ဘဲနဲ့တချို့စလုံးတွေကိုပြင်ထားတာကိုတွေ့ရလိုက်မယ်။ဥပမာအားဖြင့်ကျွန်တော် create outline လုပ်လိုက်မယ်။သူဒီ un group ကျွန်တော်လုပ်လိုက်မယ်နော်။ပြီးတော့ဒီဘက်ကဟာတွေကိုကျွန်တော်ခဏဒီဘက်တူလိုက်မယ်။သူဒီ r ကိုကောင်းလေးပါပါလာလို့เนาะဒါလေးပါပါရင်အောက်ဒီလိုဆွဲချက်ထားတာကိုလည်းတွေ့ရလိမ့်မယ်เนาะတွေ့ရလိမ့်မယ်အဲ့တော့သူဒီ typeface မတူတဲ့ typeface နှစ်ခုလုံးကိုယူလာတာကိုတွေ့ရလိမ့်မယ် i တစ်လုံးကိုကြတော့သူကဒီဟာယူလာတယ် primary ရဲ့ယူလာတယ်ယူလာပြီးတော့เนาะယူလာတဲ့အပြင်မှာသူ width တွေကိုကစားထားတာကိုတွေ့ရလိမ့်မယ်เนาะ grid width တွေကိုကစားထားတာကိုတွေ့ရလိမ့်မယ်နောက်တစ်ခုကသူဒီเนาะအော်ကျွန်တော်တို့ဒီလိုပဲယူကျွန်တော်ခဏကဒီလိုဆွဲချက်တယ်လို့ချဲ့ထားတာမျိုးတစ်ခုတည်းမဟုတ်ဘူးသူအော်ကိုတဇော့ပါလောက်ထားတယ်ဘလို့တဇော့လဲဆိုတော့ဒါမျိုးတဇော့ပါသူလောက်ထားတာကိုတွေ့ရတယ်ဘာလို့အဲ့လိုပြောနိုင်တာလဲဆိုရင်ကျွန်တော်တို့ကဒီမှာရှိတဲ့ free pick မှာရှိနေတဲ့เนาะဒီ width နဲ့เนาะဒီ width နဲ့အာမှာရှိနေတဲ့ width ကမတူဘူးဗျအာမှာရှိတဲ့ width ထက်တူနည်းနည်းလေးပူကြီးနေအဲ့တော့နည်းနည်းပူကြီးရဆိုတဲ့အကြောင်းရာသူဒီလိုဆွဲချက်လို့သာကြီးရမှာမဟုတ်ဘူးဆိုရင်မကြီးဘူးကျွန်တော်တို့ဒီလိုဟနောင်းမှာလို့ပဲเนาะဒီ a ဆိုဒါမျိုးလေးဒါမျိုးလာယူခဲ့ရင်မကြီးဘူးဘာလို့လဲဆိုတော့သူ့ရဲ့ဟာဒီဘက်ကလုံးဝမပါတာဘူးဒီဘက်ကလုံးဝမပါဘူးကြိုက်တဲ့လောက်သွားလို့ရတယ်တွေ့လားဒီဘက်က width ကလုံးဝပြောင်းစရာအကြောင်းမရှိဘူးဒီလိုသာချက်ခဲ့မယ်ဆိုရင်အကြောင်းမရှိဘူးသူနည်းနည်းတစောလောက်ထားတယ်ဒါဆိုရင် free pick ရလို့ပေါ့เนาะအဲ့တော့အဲ့ဒီ f ရဲ့ e ရဲ့ e ရဲ့ကိုသူကတူထားတယ် r နဲ့ p နဲ့ကိုပြန်တူတယ် k ကိုလည်းနည်းနည်းချက်ထားတယ် i ကိုလည်းနည်းနည်းချက်ထားတယ်အဲ့တော့ customize လို့ typography ကို customize logo type လုပ်တဲ့အခါမှာเนาะ typography ကို customize လုပ်တဲ့အခါမှာဘယ်လောက်ထိလုပ်လို့ရလဲဆိုတဲ့အကြောင်းရင်းကကျွန်တော်တို့ unlimited ပဲအဲ့เนาะ unlimited ပဲ because ဘာလို့လဲဆိုတော့depends on your ပေါ့ဘာကောင်းလဲဒီဇိုင်းအမြင်ပေါ့ဒီဇိုင်းအမြင်ကိုယ့်ရဲ့ဒီဇိုင်းအမြင်ဘယ်လောက်ထိ scale ကျန်လဲပုံမူတည်ပြီးတော့ကိုကပိုကောင်းကိုလောကြိုက်တဲ့လောက်လုပ်လို့ရတယ်ဒါပေမဲ့လုပ်ရင်ပိုကောင်းသွားရမယ်ဘာလို့လုပ်တယ်ဆိုတဲ့အကြောင်းပြချက်ရှိရမယ်ဒါတော့ရှိတယ်ဟုတ်တယ်နော်ဘာလို့အာကြီးကြီးလိုက်တာလဲဘာလို့ပေးကြီးလိုက်တာလဲအဲ့တော့ visual အရသူတို့ဘာကိုခံစားနေကြတာလဲဒီပုံမူတည်ပြီးတော့ကြိုက်တဲ့လောက်ပြင်ခွင့်ရှိတယ်ဒါပေမဲ့ကိုလောတဲ့ဟာပိုကောင်းသွားဖို့တော့လိုတယ်အကြောင်းပြချက် reasonable ဖြစ်ဖို့တော့လိုတယ်အဲ့တော့ဒီနေ့ဗီဒီယိုကနော်ဒီညမမေးထားတဲ့မေးခွန်းကိုဒါပြန်ဖြေပေးတာပေါ့နော်အဲ့တော့ကိုကဒီဇိုင်းကိုဖောင့်တွေကိုဓာတ်မျိုးတွေဆွဲပြီးတော့ဒီဇော့မလုပ်ရဘူးလို့ဆရာတွေဘာလို့တင်တာလဲဆိုတော့ဟုတ်တယ်လေ beginner level တွေကအဲ့လောက်မှအမြင်မရှိသေးတာကိုတဲ့ပို့ပြီးတော့ဆရာကြတဲ့လူတွေထွေထားတဲ့ဖောင့်ကိုရှောက်လုပ်တာကိုမလုပ်သင့်ဘူးလို့ဒါဆရာတွေကတင်တာဒါပေမဲ့ကိုကတကယ်လေကိုလည်း professional level ရောက်သွားရင်ဘာလို့လုပ်တယ်ဆိုတော့အကြောင်းပြချက်လည်းရှိမယ်ပိုကောင်းသွားတဲ့ result လည်းထွက်တယ်ဆိုရင်ကြိုက်တဲ့လောက်လုပ်လို့ရတယ်လို့ဒါဒီနေ့ဖြေပေးတာဖြစ်ပါတယ်